ဝိညာဉ်ကြီးရ၌ပြင်းထန်ခြင်းမရှိဘဲခရစ်တော်၏စီမီကိုထွန်းလင်းပါရှမသဲခရစ်ဝင်ခန်းကြီး25အပိုင်းငယ်တိကနေလေသူအခါကွန်ကင်နိုင်ငံတို့တိကမင်္ဂလာဆောင်လူလင်ကူခကြီးဦးကျူပြုအန်သောငါမိခွက်ကိုကာယူ၍ထွက်သွားသောသရုပ်သမီးတစ်ချက်နှင့်တူ၏သူသရုပ်သမီးတို့တွင်၅ယောက်သည်ပညာတတိရှိကြ၏၅ယောက်မူကားအမိုက်ဖြစ်ကြ၏မိုက်သောသူတို့သည်မိခွက်တို့ကိုသာယူ၍စီကူမယူကြပညာတတိရှိသောသူတို့မူကားမိခွက်နှင့်တကွဘူး၌ပါသောစီကူလည်းယူကြ၏ရှမသဲခရစ်ဝင်25ပိုင်းငယ်တိကနေ73ဟာဆိုလို့ရှိရင်ယေရှုပြောပြခဲ့တဲ့ဥပမာတစ်ခုဖြစ်ပါတယ်။ယောသယောမှာမင်္ဂလာဆောင်ပွဲကျမ်းပါခဲ့ပါတယ်။သူတို့သမီးရဲ့လက်ထပ်ပွဲကိုကျမ်းပါဖို့အတွက်မိမပြူ10ယောက်ဟာမိအင်တွေကိုကြိုက်ပြီးသူတို့သားကိုစောင့်မျှော်နေကြပါတယ်။အဲ့ဒီအချိန်တုန်းကယူဒလူတွေဟာညဘက်မှာမင်္ဂလာဆောင်လေးရှိတာကြောင့်မို့လို့မိင္ဟာမရှိမဖြစ်လိုအပ်တဲ့အရာတစ်ခုဖြစ်ပါတယ်။အပြူစင်၁၀ယောက်ထဲမှ၅ယောက်ဟာမိုင်းမဲပြီး၅ယောက်ကြတော့ပညာတတိရှိသောသူများဖြစ်ကြပါတယ်။ပညာရှိသူတို့သမီး၅ယောက်ကြတော့သူတို့သားနောက်ကြမှရောက်လာလျင်လဲစီမီကုံလင်းမေဟုစဉ်းစားထားတာကြောင့်မိင္နဲ့တကွဘူးနိုင်စီကူလဲပါလာပြီးမိုက်တော့သူတို့သမီး၅ယောက်ကြတော့စီကိုပြင်ဆင်ဖို့ပြင်းတာကြောင့်စီကိုအပူမပြင်ဆင်ဘဲသူတို့သားကိုစောင့်နေခဲ့ကြပါတယ်အကြခင်မှာပဲသူတို့သမီး၁၀ယောက်ဟာအိပ်ပျော်သွားခဲ့ကြပါတယ်ညနေလာလီလီသူတို့ကိုယ်ဆောင်ထားတဲ့စီမီဟာလည်းကုန်ခန်းသွားလီဖြစ်ပါတယ်အဲ့ဒီအချိန်မှာနောက်ဆုံးသူတို့သားရောက်လာပါတယ်ခရီးဦးကျူပြုတ်ဖို့ထွက်သွားကြလို့ဟူသောရုပ်သေးအတန်ကိုသူတို့ကြားလိုက်ရပါတယ်။သူတို့သမီး၁၀ယောက်ဟာနိုးလာပြီးမိုက်တော်သူတို့သမီး၅ယောက်ဟာသူတို့စီမီကွန်ခန်းသွားတာကြောင့်ပညာရှိတော်သူတို့ထံသွားပြီးတော့သူတို့ကိုဝေမျှပေးဖို့တောင်းဆိုခဲ့ကြပါတယ်။ပညာရှိသူတို့သမီး၅ယောက်ကြတော့တင်းတို့အဖိုးနဲ့ငါတို့အဖိုးစီမလောက်တော့ပါဘူး။စီယောင်းဆိုင်မှာသွားပြီးတော့ဟူသောဖို့ဝေလင်တာရွေးကောင်းပါလင်းမယ်လို့ပြင်ပြခဲ့ပါတယ်။ဒါကြောင့်မိုက်တော်အပြူ၅ယောက်ကစီဝေပြီးပြန်လာခဲ့ကြပါတယ်။ဒါပေမဲ့ပညာရှိသူတို့သမီး၅ယောက်ဟာသူတို့သားနဲ့အတူပွဲတို့ဝင်ကြပြီးတကားကိုပိတ်ထားကြပါတယ်။နောက်ဆုံးမှာပညာမဲသောသူတို့သမီး၅ယောက်ဟာမင်္ဂလာဆောင်ပွဲတို့မဝင်ရောက်နိုင်ခဲ့ကြပါဘူး။ဒီနေ့တခင်ယေရှုပြောခဲ့တဲ့ပုံပြင်ထဲမှာပညာမဲ့တဲ့သူတို့သမီး၅ယောက်ဟာတန်ရှင်တော်ဝိညာဉ်တော်စီကိုမပြင်းစင်ခဲ့တာကြောင့်တခြားလူကနေစီယူရန်ကြိုးစားလာတဲ့ထူးဆန်းတဲ့လူများဖြစ်လာခဲ့ပါတယ်။တန်ရှင်တော်ဝိညာဉ်တော်နဲ့ပြုဝတ်ဖို့အတွက်တစုံတယောက်ထံမှတောင်းရတာမဟုတ်ပါဘူး။ဒါဆိုရင်တန်ရှင်တော်ဝိညာဉ်တော်နဲ့ပြုဝတ်မှုကိုကျွန်တော်တို့ဘယ်လိုရရှိနိုင်မလဲ။ကဘောကျန်ခန်းကြီးတုံးတွင်ပေါ်ပေါက်လာသောစာတန်ကြောင့်လူသားအားလုံးဟာဘုရားသခင်ကိုဆွံ့ကြောပြီးအပိထဲသို့ကြားရောက်ကာပျက်စီးခြင်းအခြေအနေထဲတွင်နေထိုင်ရပြီးစာတန်၏ကြုံအဖြစ်အစီခံပေးခြင်းမှသာပါယူချဲစရာမရှိသောဘဝဖြင့်မွေးဖွားလာခဲ့ပါသည်စာတန်အားဖြင့်ဖြစ်လာတဲ့လူသားတွေရဲ့ပြဿနာကိုဖြေရှင်းဖို့အတွက်တခင်ယေရှုဟာဘုံကြီးချင်းပလင်ကိုစွန့်ခွာကာလူဇာတိနဲ့ဤလောကသို့ကြွလာပြီးစာတန်၏ဥကောင်းကိုအပြုတ်ဝချီမွန်းခဲ့ပါတယ်။တွေ့ရာကိုလက်ခံမှသာတင်ဟာတန်ရှင်သောဝိညာဉ်တော်အီမာနိုလဘုရားသခင်၏တာသမီဖြစ်လာနိုင်ပါတယ်။ကဘောကျန်ခန်းကြီးတုံးအပိုင်းငယ်15ရှိခရစ်တော်၏နာမကိုငင်းပြခြင်းအဖြစ်အပျက်ကြောင့်မူလအဖြစ်ဒီလူသားထံရောက်ရှိလာခြင်းဖြစ်ပါတယ်။ဒါကြောင့်မို့လို့သင်ဟာမိမ့်မိုက်သားစဉ်မိစ်မေရှေယခရစ်တော်၏နာမကိုကြောက်ရွံ့ပြီးထိုနာမတော်ကိုယုံကြည်မှသာလျှင်ဖျားသခင်၏သားသမီးအဖြစ်အစဉ်အတန်းနဲ့အခွင့်အာဏာကိုရရှိမှာဖြစ်ပါတယ်။
ကျွန်တော်တို့ဟာယေရှုဒီခရစ်တော်ဖြစ်သည်ဟူသောနာမကိုသိရှိမှသာလျှင်ကျွန်တော်ကိုစိတ်ဝိညာဉ်ကိုခိုးယူတက်ဖြတ်သောဤလောကကိုအုပ်စိုးသူစာတန်ရဲ့တကူးကိုကျော်လွှမ်းနိုင်မှာဖြစ်ပါတယ်။တန်ရှင်သောဝိညာဉ်တော်၏မိခွက်ကိုနှိစင်ထွန်းညိပေးသောအမနွေလဖျားတခင်ဤဝိညာဉ်တော်ခရစ်တော်၏ဝိညာဉ်တော်အတူမရှိပါကစာတန်သည်ကျွန်တော်တို့ကိုစိတ်ပိုင်းဆိုင်ရာနဲ့ရုပ်ပိုင်းဆိုင်ရာယောဂများကိုခံစားစေပြီးစီးပွားရေးနဲ့နည်းနည်းသောဝိညာဉ်ကြီးရာပြဿနာများကိုတည်ဆောင်လာစေပြီးကျွန်တော်တို့ဘဝများကိုလည်းပျက်စီးစေမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ဟာတမန်တော်ဟန်ကြီးတိပိုင်းငယ်ရှိထဲမှာတန်ရှင်တော်ဝိညာဉ်တော်နဲ့ပြည့်ဝမှုကိုရှာဖွေရမှာဖြစ်ပါတယ်။ဤကဲ့သို့ဆုတောင်းရမှာဖြစ်ပါတယ်။ယနေ့တွင်ဘုရားသခင်၏ဂတိတော်ပေးထားတဲ့စာတန်၏ဥကောင်းကိုချီးမွမ်းနိုင်တဲ့တကူဖြစ်သောတန်ရှင်တော်ဝိညာဉ်တော်နဲ့ပြည့်ဝချင်းကိုပေးသနာတော်မူပါတန်ရှင်တော်ဝိညာဉ်တော်၏မိခွက်ကိုလင်းစေတော်မူပါအေဝံဂေလိဟောပြောသူဖြစ်လာစေတော်မူပါလို့ဆုတောင်းရမှာဖြစ်ပါတယ်ပြီးတော့ယေရှုသည်ခရစ်တော်ဖြစ်သည်ကျွန်တော်တို့သည်ဘုရားသခင်၏သားသမီးများဖြစ်သည်ပြေသနာအားလုံးပြုတ်ွယ်ပြီးစာတန်ထွက်ပြီးပြီးတန်ရှင်တော်ဝိညာဉ်တော်နဲ့ပြီးဝပြီးမိကြီးစွန့်တိုင်အောင်ဧဝံဂေလိတရားဟောပြောရမည်ကျွန်တော်တို့ဒီတည်တည်များဖြစ်ကြလိမ့်မည်ဟုနေ့တိုင်းဝန်ခံရမှာဖြစ်ပါတယ်တန်ရှင်တော်ဝိညာဉ်တော်၏စီမီကိုပြင်ဆင်သောပညာရှိသူတို့သမီး၅ယောက်ကဲ့သို့ကျွန်တော်တို့ယုံကြည်သူများဟာကပောက်ချင်းခန်းကြီးတောင်းအပိုင်းရဲ့ဆင်းကမိမိုက်သားစင်မိစ်ယေရှုခရစ်တော်၏နာမတော်ဒီလူဝတ်ချက်ကိုတီချာစွာတိရှိရမှာဖြစ်ပြီးစာတိုင်းဥကောင်းကိုချက်ချင်းချိုးဖြစ်ဖို့အတွက်ဝိညာဉ်ကြီးရာစစ်ပွဲတွင်လက်မလျှော့တင်ပါဘူးယေရှုခရစ်တော်နာမတော်သည်နတ်ဆွေအလုတ်ကိုဖျက်ဆီးသောစစ်မှန်တဲ့ရှင်ဘုရင်ဖြစ်ပါတယ်ကျွန်တော်တို့ရဲ့ပညာဂျင်းစဲခြင်းများနဲ့ဘေးဒုက္ခများကိုဖြေရှင်းပေးသောစစ်မှန်သောဇစ်ပရဟိလည်းဖြစ်ပါတယ်။ဘုရားသခင်နှင့်အတူရှိတော်မူသောစစ်မှန်သောပရောဖက်ဤအခွင့်အာဏာကိုလည်းဖော်ပြထားပါတယ်။ဒါကြောင့်ခရစ်တော်၏အခွင့်အာဏာ၃ရပ်ဖြင့်ကျွန်တော်အတွင်ရှိဂျင်းစာ၃ပါးဖြစ်သောအပြည့်တကူငရဲတကူစာတန်တကူကိုအမြဲဖယ်ရှားသင့်ပါတယ်။ဒါဆိုရင်ကျွန်တော်သင်ကိုဒီနေ့မှာတန်ရှင်တော်ဝိညာဉ်တော်စီကိုပြင်ဆင်မှုမရှိသောဝိညာဉ်ကြီးအားပြင်းပြချင်းတို့မကြောက်စီပဲခရစ်တော်၏စီမီးကိုထွန်းလင်းသောဘုရားသခင်၏သားသမီးအဖြစ်အခွင့်အာဏာနှင့်အစင်အတန်းကိုခံစားနိုင်သောတန်ရှင်တော်ဝိညာဉ်တော်ပြဝမှုကိုရှာဖွေသောဧဝံဂေလိကောင်းဆောင်ဖြစ်လာစေရန်ကောင်းချီးပေးပါသည်အသက်ရှင်တော်မူသောဘုရားသခင်ဝိညာဉ်ကြီးပြင်းပြချင်းမရှိပဲတန်ရှင်တော်ဝိညာဉ်တော်စီကိုပြင်ဆင်ခြင်းအပြင်ခရစ်တော်၏စီမီးကိုထွန်းလင်းစေရန်ခွန်အားကိုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ဘုရားသခင်၏သားသမီးအဖြစ်အခွင့်အာဏာနဲ့အစင်အတန်းကိုခံစားနိုင်သောတန်ရှင်တော်ဝိညာဉ်တော်ပြဝပွက်အတွက်ဆုတောင်းပါ၏။ထို့ပြင်ကမ္ဘာသဝန်းရှိနေရ38နိုင်ငံတွင်ဧဝံဂေလိတရားဟောပြောသောဝိညာဉ်ကြီးရာကောင်းဆောင်ဖြစ်လာစေတော်မူပါယေရှုခရစ်တော်၏နာမအားဖြင့်ဆုတောင်းပါ၏အာမင်